ตาตาเมมี่รู้อีมิงลาบาปูมี่วายูจูแชนเนลนี้มาจูซูไล่บาเรดีนี้ดิสแซบี้แม่ปูมี่เลยเนเมย่ารอเปียวมะคาร่อเดมินดาลีโพชูซูเรปูมี่ลีเบ่ဖြစ်ပါတယ်ဒီปูมี่ลีโอมะดิสแซกခင်ปูมี่วายูจูแชนเนลนี้โอเลไลค์แอนด์แชร์ซับสไครบ์လုပ်ပေးဦးเนาะปูมี่ติดติดตินายติชิยันด้วยเลยซับสไครบ์เบ้นาคองลองเลียวไล่ดวาบูด้วยมะเม้เนเนาะเกดาสวยปูมี่ลีโอซ่าไล่จ่าเม ခါတော့ကတိုင်းပြည်တပြည်မှာဖိုးကားဆိုတဲ့မင်းသားလေးတစ်ပါးရှိတဲ့တဲ့သူ့ရဲ့နာမည်ရင်းကဖိုးကားမဟုတ်ပေမဲ့သူ့ရဲ့အပြောဆိုကကျန်းတန်းတဲ့အတွက်နားကားလုံးလို့သူ့ရဲ့အပြုမူကရိုင်းဆိုင်လုံးတဲ့အတွက်မျက်စိကားလုံးလို့သူ့ကိုကြွယ်ရမှာဖိုးကားလို့ခေါ်ကြတာတဲ့ကွယ်ရှင်ဘီရင်ရဲ့သားတော်ဆိုတော့သူ့ရဲ့အရှိမာတော့ဘယ်ခေါ်ရဲကြပါမလဲမင်းသားလေးဖိုးကားဟာစကားပြောရင်လေ ကြံကြံတန်တန်ပြောတဲ့တယ်။သွားပုံလာပုံနေပုံထိုင်ပုံကလည်းရိုင်းရိုင်းပြပြနဲ့ဘသူကိုမှလူမထင်တဲ့ပုံစံမျိုး။တောင်းမကြိုးဘူးပေါ့။လူကြီးသူမတွေနဲ့ပြောဆိုဆက်ဆံတဲ့နေရာမှာလဲလူကြီးကိုလူကြီးမှမသိ။မောင်မောင်မမခက်ခက်ထန်ထန်နဲ့ပြောဆိုဆက်ဆံတဲ့တယ်။ဖားခင်ပြင်းကြီးကဘလို့ပဲဆုံးမဆုံးမှာမင်းသားလေးရတော့လုံးဝဂရုမစိုက်ဘူးတဲ့။ငူကြီးမရတွေကတွေ့ဝိုက်တဲ့နီးနဲ့စောင်းပါ
ဆုံးမလို့မရတော့တဲ့အဆုံးမင်းဥယင်မှာចောင်းសောက်គូកွယ်ထားတဲ့ទូរ៉ូសិនយទេជីကိုပဲအပူကက်လို့အကူညီတောင်းရတော့တာပေါ့တပဲ့တော်ရဲ့သားအပြောဆိုဟာတိတ်ကြမ်းပါတယ်အပြုတ်မှုဟာလည်းတိတ်ရိုင်းပါတယ်တပဲ့တော်ဘလို့မှဆုံးမလို့မရတော့ပါဘူးအရှင်យទេပဲဆုံးမပေးတော်မူပါလို့အကူညီတောင်းလိုက်ပါတယ်တနေ့တော့မင်းသားလေးဖိုးကားဟာမြင့်ထားတဲ့ဇီးနဲ့ယသိကြီးသတင်းသုံးနေတဲ့နေရာမင်းဥရှင်ထဲသို့ရောက်လာပါတယ်ထုံးစံအတိုင်းကြမ်းတမ်းတဲ့အတန်များစွာနဲ့စူးစူးညံ့ညံ့အော်ဟစ်လို့ရောက်လာတာပေါ့ဟေးမင်းတို့မြေမြန်မောင်းမှာဆိုနေမှာအာဘာကြောင့်နှေးနေရလဲဒီမြင်းစုပ်ကလည်းနှေးလိုက်မြန်လိုက်နဲ့အသွားအမမှန်ဘူးတက်ပြီးတော့ပေါ်စားလိုက်ရမလားနာရိုက်ဟေးဟေးအာဟိုရှိရဖိုးကြီးလမ်းပြိုစီးဆောင်လေအာဘလို့ဖြစ်နေရလဲလမ်းပြိုနဲ့ကပ်ပြီးတော့တုံတုံကြီးသွားနေလိုက်တာသေသွားချင်လို့လားအဲ့ဒါလေခက်တာပဲမြင်းကိုတချမ်းချွမ်းရိုက်ရင်ကြမ်းကြမ်းတန်းတန်းဆဲဆိုဝင်ရောက်လာတဲ့မင်းသားလေးဖိုးကားကိုယသိကြီးကလိုက်လဲပြူငါစွာနဲ့ကြိုးစို့နှုတ်ဆက်လိုက်ပါတယ်ဩမင်းသားလေးပါလားဥယျာဉ်တော်ကိုအလေလာတာပေါ့နော်လာလာလာမင်းသားလေးရောက်တော့ရောက်ခိုက်တစ်ပင်ပန်းပင်တွေကိုလိုက်ပြပါရစေဟာမလိုပါဘူးကိုဘသားကိုသွားတတ်ပါတယ်ဟုတ်ပါပြီမင်းသားလေးရဲ့ဒါပေမဲ့ကျွန်တော်ကိုယ်တိုင်စိုက်ထားတဲ့တစ်ပင်ပန်းပင်လေးတွေလည်းရှိသေးတော့လိုက်ပြကျင်တာပါ။ဟာယသိကြီးကတော်တော်လောကုတ်များတာပဲ။ယသိပွားနေတော့ဒီတော့အကျွားတန်နေရင်လူဝင်နဲ့သာဆုံးဘယ်လောက်မှကြွားလိုက်မလဲ။ဟွန်းကိုဘသားကိုသွားတတ်ပါလေဆိုမှပဲ။မင်းသားလေးကဘလို့ပဲကြမ်းကြမ်းတန်းတန်းပြောပြောယသိကြီးကစိတ်မဆိုးပဲ။လာလာလာမင်းသားလေးဒီဘက်လာဒီဘက်ကိုလာရှိရနေဥဆောင်ခေါ်သွားတဲ့မင်းသားလေးလည်းယသိကြီးရဲ့မေတ္တာတကူကြောင့်လိုက်ဖို့မရည်ရွယ်ပဲနောက်ကနေမယောင်မလဲနဲ့လိုက်မိသွားပါတယ်ယသိကြီးလိုက်ပြသမျှပြောသမျှစိတ်မပါတပါနဲ့ခေါင်းညှိရင်ကပ်ပါသွားတာပေါ့တနေရောင်အရောက်မှာတော့တစ်ဖက်ကိုတရွက်စီနဲ့အရွက်နှစ်ရွက်ထွက်နေတဲ့တမပင်ပေါက်စလေးကိုလက်ညှိုးထိုးပြပြီးယသိကြီးကဒီလိုဆိုပါတယ်မင်းသားလေးဒီအရွက်လေးကိုနည်းနည်းဝါးကြည့်ပါလားဘာလဲဒီအရွက်ကအရသာရှိလို့လားမင်းသားလေးဝါးကြည့်စမ်းပါအရသာအရန်ရှိတာပေါ့ဝါးကြည့်ပါမင်းသားလေးရဲ့မင်းသားလေးကအရွက်တရွက်ကိုခူးပြီးဝါးကြည့်လိုက်ုံဖြင့်ထွီးခါလိုက်လားချက်ချင်းကိုပဲထွေးပြစ်လိုက်ပြီးတော့ရသိကြီးဒီလောက်ခါတဲ့အပင်ကိုဘာလို့စိုက်ထားတာလဲဒီအရွယ်ငငယ်လေးနဲ့ဒီလောက်ခါနေရင်ကြီးလိုက်ပိုခါမှာပေါ့ချက်ချင်းစားချက်ချင်းသိနိုင်တဲ့အစိပ်ပင်ကြီးဖြစ်လာမှာကျိန်းနေတယ်လူတွေကိုကောင်းချိုးပေးမဲ့အပင်မဟုတ်ဘူးလူတွေကိုတေးအောင်တတ်မဲ့အပင်နှုတ်ပြတာပဲကောင်းတယ်ကဲပြပြဆူဆူနဲ့မင်းသားလေးကတမပင်ပေါက်စလေးကိုဆွဲနှုတ်ပြီးလက်နှစ်ဖက်နဲ့စီစီညက်ညက်ကြည်အောင်အာရပါရခြေပြစ်လိုက်တဲ့
ဒီအကွက်ကိုမြင်လို့ဒီခွင်စင်နဲ့ရသေ့ကြီးလဲအကွက်ဝင်ပြီဆိုတာနဲ့မင်းသားလေးပြောတာမှန်ပါတယ်အပင်ပေါက်စနတွေကစိုးစိုးဝါးဝါးဒီလောက်ခါနေတဲ့အပင်မျိုးကိုဘယ်သူမှမကြိုက်ကြပါဘူးအားလုံးကမုန်းတိကြပါတယ်မင်းသားလေးအခုနှုတ်ပစ်တယ်လို့မျိုးနှုတ်ပစ်ခြင်းကြဖေရှားပစ်ခြင်းကြတာကြီးပဲဒီအဖြစ်ပြက်လေးကိုဥပမာထားပြီးမင်းသားလေးအလေးနဲ့စဉ်းစားကြည့်စေချင်ပါတယ်မင်းသားလေးကိုတိုင်းသူပြည်သားတွေကအပြောဆိုကြမ်းတမ်းနေအပြုအမူရိုင်းဆိုင်နေကိုအမူအရာနှုတ်အမူအရာရင်ကျေးတိမ်မွေးမှုမရှိဘူးမကြောတယ်ခက်ထန်တယ်မိဘစကားကိုလည်းနားမထောင်ဘူးလူကြီးသူမကိုလည်းမယိုသေးဘူးကောင်းစေချင်လို့ပြောဆိုဆုံးမတာတွေကိုလည်းလက်မခံဘူးလို့သိထားကြပါတယ်ပွန့်ပွန့်လေးလေးပြောရရင်မင်းသားလေးကိုအားလုံးကမုန်းတိနေကြပါတယ်မျက်စိခါနားခါလုံးလို့ကြွေရမှာမင်းသားလေးကိုဖိုးခါလို့တောင်ခေါ်နေကြပြီလေဒီအရွယ်ငယ်ငယ်လေးမှာတော့ဒီလောက်ဆိုးသွမ်းမိုက်မဲနေရင်ကြီးလာလို့ရှင်ဘရင်ဖြစ်ရင်တော့တို့တိုင်းပြည်တော်ပျက်စီးတော့မှာပဲတိုင်းသူပြည်သားတွေကအကြီးကျယ်ဒုက္ခတွေ့တော့မှာပဲလို့တွေးပြီးဆိုးဝင်ကြောက်လန့်နေကြပါတယ်ဖြစ်နိုင်မယ်ဆိုရင်မင်းသားလေးတမပင်ယုံနှုတ်ပြတဲ့လိုမျိုးမင်းသားလေးကိုလည်းအခုကတည်းကအပြတ်ရှင်းကျင်နေကြပါတယ်ဒီတော့အချိန်မနှောင်းသေးပါဘူးမင်းသားလေးရဲ့ဒီနေ့ဒီအချိန်ရစပြီးမင်းသားလေးရဲ့ကြမ်းတမ်းရိုင်းပြတဲ့အပြောအဆိုအပြုတ်မှုတွေကိုပြုပြင်လိုက်ပါဘသူနဲ့မဆိုစကားကိုရင်ရင်ကြည်ကြည်ပြောဆိုပါဘသူအပေါ်ကူမှမဆိုကိုအမူအရာနူးညံ့သိမ်မွေ့ပါစေမိဘစကားကိုလည်းနားထောင်ပါလူကြီးသူမတွေကိုလည်းယိုသေးပါကိုထက်ကြီးတဲ့သူအားလုံးကိုလည်းယိုသေးကိုင်းဆိုင်စွာနဲ့ချစ်ခင်ပါကိုနဲ့ရွယ်သူအားလုံးကိုလည်းလေးစားမျက်နှိုးစွာနဲ့ချစ်ခင်ပေးပါကိုထက်ငယ်သူအားလုံးကိုလည်းကျင်နာစွာနဲ့ချစ်ခင်ပေးပါကြည့်သူကိုယုတ်တဲ့ရွယ်သူကိုလေးစားငယ်သူကိုတနာဆိုတဲ့အတိုင်းပဲပေါ့တို့ရင်အနှစ်ချုပ်ကတော့တိခန့်ခွင့်လို့ခြင်းခံဒီတရားချစ်ခင်ကူညီခြင်းမေတ္တာတရားနားလဲစာနာခြင်းဂရုဏာတရားဆိုတဲ့ခံဒီမေတ္တာဂရုဏာသူတော်ကောင်းတရားသုံးပါးကိုလက်ကင်ထားပြီးတော့အားလုံးစိတ်ချမ်းသာအောင်အားလုံးကောင်းကျိုးဖြစ်အောင်ယဉ်ကျေးလိမ္မာစွာနဲ့ယာသက်ပံနေထိုင်ကျင့်သုံးသွားဖို့ပါပဲမင်းသားလေးရဲ့တပည့်တော်နားလည်ပါပြီဒီနေ့ဒီချိန်ရစပြီးအရှင်ရသေကြီးဖျားဆုံးမတဲ့အတိုင်းခံဒီမြစ်တာဂိယုဏတရားတွေနဲ့ယဉ်ကျေးလိမ့်မှာစွာရာသပံနေထိုင်ကျင့်သုံးသွားပါမယ်ဖျားမင်းသားလေးလည်းရသေကြီးရဲ့ယဉ်ကျေးလိမ့်မှာတရားနာပြီးရဲ့အချိန်ကစပြီးယဉ်ကျေးလိမ့်မှာတဲ့သူတော်ကောင်းလေးဖြစ်သွားတဲ့အပြောချိုအလုတ်ချိုလာတဲ့မင်းသားလေးကိုတိုင်းသူပြည်သားတွေကလည်းဖိုးခါလို့မခေါ်ကြတော့ပဲမင်းသားလေးဖိုးချိုလို့ပဲချစ်မြတ်နိုးစွာခေါ်ကြတဲ့ကွယ်ပုံမြင်လေးရတော့ဒီလောက်ပါပဲတတမိမိတို့ရဲ့အပြောလဲချိုအလုတ်လဲချိုပြီးတော့စိတ်နေစိတ်သားလဲချိုတဲ့ပညာရှိသူတော်ကောင်းဖို့ချိုမချိုလေးတွေဖြစ်ကြပါစေလို့ဆုမကောင်းတောင်းလိုက်ပါတယ်နားစင်နေသူအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်